နေ့မှာတော့ကချင်ရိုးရာဝတ်သားလုံးချင်သက်ဟင်းရည်နဲ့အာလူထောင်းလေးလုပ်ပြပါမယ်အရင်ဆုံးဖက်ဖက်ရွက်လေးတွေကိုခြွေပြီးပပလှီးပါမယ်ကြက်သွန်မိတ်ကိုပပလှီးမယ်နန်းနန်းမင်းကိုလည်းနှုတ်နှုတ်ဆင်းမယ်စပလင်တစ်ချောင်းလောက်ကိုထုပြီးချီထားလိုက်ပါမယ်မြုပ်သီးစိမ်းလေးတွေကိုဓားပြရိုက်မယ်ပြီးရင်တံမြာသီးကိုစိတ်ထားပါမယ်ကြက်သွန်ဖြူချင်းကိုဓားပြရိုက်ပြီးခွန်ပါမယ်ဝါစင်ငေါ်သားရှိပါမယ်ငရုတ်ကောင်းထည့်မယ်တကြားထည့်မယ်စားထည့်မယ်ဟင်းခတ်မုတ်နည်းနည်းထည့်မယ်ညံပြားရည်ထည့်မယ်စီနည်းနည်းထည့်မယ်ပြီးရင်နှောက်အောင်နေပေးရပါမယ်အိုးကိုအပူပေးပြီးရေထည့်မယ်ကြက်သွန်မိတ်အယိုးလေးတွေနန်းနန်းပင်အမြင့်ကြက်သွန်ဖြူချင်းထည့်မယ်ပြီးရင်အရသာအတွက်ငရုတ်ကောင်းများများထည့်ပါမယ်တကြားနည်းနည်းထည့်မယ်စားထည့်မယ်ဟင်းခတ်မုတ်ထည့်မယ်ငံပြားရည်ထည့်မယ်
ရေစူလာပြီဆိုရင်တော့ရေစိမ်ထားတဲ့ချင်စော်ကားသီးလေးတွေထည့်မယ်ပြီးရင်ဝက်သားကိုအနေတော်လေးတွေလုံးပြီးထည့်ပေးမယ်စိုက်မှုန့်နည်းနည်းထည့်မယ်ငရုတ်သီးမုတ်ထည့်မယ်ငရုတ်သီးစိမ်းထည့်မယ်ကျက်သွန်မိတ်ထည့်မယ်ဖက်ဖက်ရွက်ထည့်မယ်အခုဆိုရင်တော့ရတာရှိတဲ့ကချင်ရိုးရာဝက်သားလုံးဟင်းလေးရပါပြီခင်ဗျာနောက်တစ်မျိုးအနေနဲ့အာလူတောင်းလေးလုပ်ပါမယ်အရင်ဆုံးအာလူကိုပြုတ်ပါမယ်စားနည်းနည်းထည့်ပြုတ်မယ်ပြီးရင်ကျက်သွန်မိတ်ကိုပပသီးမယ်နနပင်ကိုပပသီးထားမယ်အာလူတွေကိုအခွန်ခွာမယ်ပြီးရင်ထောင်းလို့လွယ်အောင်လို့အာလူတွေကိုစိတ်ထားပါမယ်အာလူကိုငရုတ်စုံနဲ့ထည့်ထောင်းပါမယ်
chấtတုံဖြူလေးကိုဓာတ်ပြရိုက်ပြီးလုံးလုံးစင်မယ်စီကိုလိုသလောက်ထည့်မယ်chấtတုံဖြူထည့်မယ်ရှမ်းရုပ်ချင်လေးထည့်မယ်ပဇွန်ကြောက်လေးတွေထည့်မယ်ပြီးရင်အာလူးလေးတွေထည့်လိုက်မယ်ရေနည်းနည်းထည့်မယ်တကြားထည့်မယ်စားထည့်မယ်ဟင်းခတ်မှုနည်းနည်းထည့်မယ်ငံပြားရည်ထည့်မယ်ငရုတ်ကောင်းထည့်မယ်နန်းနည်းနည်းထည့်မယ်ချက်တုံဖြူကြော်လေးတွေထည့်မယ်chấtတုံမိတ်ထည့်မယ်နန်းနန်းမင်းထည့်မယ်